ဉာဏ်နဲ့မဉာဏ်ဟုတ်ကဲ့ပြောလိုက်ဝိပဿနာဉာဏ်နဲ့မဉာဏ်ချင်းကိုပြောလိုက်ဝိပဿနာဉာဏ်မဉာဏ်2မျိုးပဲရှိပါတယ်လို့ဘုရားကဟောတယ်ဘယ်မျိုးရှိ2မျိုးဝိပဿနာဉာဏ်2မျိုးမဉာဏ်2မျိုးဟုတ်ပါဘူးဝိပဿနာဉာဏ်ဒီကမနေ့ကပြောခဲ့တယ်သင်္ခါရနဲ့အနိစ္စကိုသိမြင်တယ်။သင်္ခါရနဲ့အနိစ္စဥပါဒဏ်ညာမမြင်ဘူး။မှန်ပါဘူး။သင်္ခါရနဲ့အနိစ္စကိုဥပါဒဏ်ညာမမြင်ဘူး။မဉ္ဇဉ်ကတော့သင်္ခါရနဲ့အနိစ္စသူမမြင်ဘူး။မှန်ပါဘူး။နိဗ္ဗာန်ကိုမြင်တယ်။မှန်ပါဘူး။ကောင်းပြီ။ဒါဖြင့်ရှင်းပြမယ်။တကဥပါဒဏ်ညာထပ်ပါတော့။ဒီလိုငညာငါလက္ခဏာ၅ပါးရှိတယ်။နတ်ဒုက္ခဏ၅ပါးရှိတယ်။ဝိပဿနာဉာဏ်ကခန္ဓာ၅ပါးတဘာဝဤရှင်းမှုနဲ့ပြတ်မှုဒါကိုမြင်တယ်သူက။ဝိပဿနာဉာဏ်ကခန္ဓာ၅ပါးဤရှင်းမှုပြတ်မှုမှာတဘာဘာမှမမြင်ဘူးမှာ။ရှင်းမြန်။ဝိပဿနာဉာဏ်ကဘာမြင်လဲ။အာမေနဘာရှင်းမှုပြတ်မှုမှာတဘာဘာမြင်ဒါကနာပါ။ဟောဥပဒနာညာငါးခုရှိတယ်။သမာဓိဋ္ဌိ၊သမာသင်္ကပ္ပ၊သမာဝါယမ၊သမာသတိ၊သမာသမာဓိ။ဥပဒနာညာငါးပါးကဒါကဥပဒနာညာပဲ။သူ့ကိုဖြစ်တော့ငါးပါးဖြစ်တာပဲ။ညာငါးတော့ဒီစိတ်တစ်ခုတည်းပါ။ဟာ။ညာငါးတော့တစ်ခုတည်းဖြစ်ပါလေ။ခင်ဗျားတို့ရှုလိုက်တဲ့အခါကျတော့ဒီလေးခုမပါဘဲနဲ့ဒီခန္ဓာငါးပါးဖြစ်ပျက်ကိုမတွေ့ပါဘူး။ဘုရားကြောက်။ဉာဏ်မူကမြင်တာပဲ။ကျန်တာကဉာဏ်ရဲ့အကူကြီးလို့မှတ်ပါ။အဲဒါ။ဒါပြန်ဥပဒနာဉာဏ်ကြီး။ဥပဒနာဉာဏ်ကြီးလို့ဘုန်းကြီးကဆိုညာဆိုတယ်။ခင်ဗျားတို့ဝန်ထဲဖြစ်ရှင်ကတော့ဖြင့်ငါးခုလို့မှတ်ပါ။ဟုတ်လား။နော်သမာဓိဋ္ဌိသမာသင်္ကပ္ပသမာဝါယမသမာသတိသမာသမာဓိရှင်းပြီဥပဒနာဉာဏ်ဒီဒီနဲ့သဟာဇာတဖြစ်ဖို့ဖြစ်ပဲလေးခုရှိတယ်ဒါကဥပဒနာဉာဏ်ဒါကဖြစ်ဖို့ဖြစ်ပဲအားလုံးပဲသူ့ပါငါးခုရှိတယ်အဲ့တော့ဥပဒနာဉာဏ်ကသူဒီခန္ဓာကိုဒီငါးခုနဲ့စိုက်လိုက်စိုက်လိုက်တဲ့အခါကျတော့ဘာမှမမြင်ဘူးသူကခန္ဓာကိုယ်လုံးမမြင်တော့ဖြစ်တာနဲ့ပြက်တာလို့သာမြင်တယ်ဘဝနာဖြစ်တာနဲ့ပြက်တာခန္ဓာမမြင်ဘူးဖြစ်တာနဲ့ပြက်တာပဲမြင်တယ်ဒါပဲညာပါလိမ့်ဥပဒနာဟောဥပဒနာညာငါဖြစ်တာနဲ့ပြက်တာပဲမြင်တယ်သတိပ္ပံ၄ပါး၄ပါးကြီးရှုရတယ်သူဖြစ်တယ်နဲ့ပြတ်တာမြင်တာဟုတ်ပါဘူးသတိပ္ပံ၄ပါးဘယ်လိုပြောင်းနေလဲသူ့ဉာဏ်ထဲမှာသူ့ရှုတဲ့ပုဂ္ဂိုလ်သွားမေးကြည့်တော့ဘယ်ပါရှုလို့ရှုဘာရဲတော့မပြောရဘူးပေါ်လာတဲ့ဓမ္မလေးဖြစ်တယ်ပြတ်တာပဲမြင်တယ်ဟုတ်ပါဘူးဥပဒနာညာဟုတ်ပါဘူးရှင်းလားဥပဒနာညာဆိုတော့ဘာကိုမြင်လဲဖြစ်တာပဲမြင်တာဖြစ်တယ်နဲ့ပြတ်တာမြင်တယ်စိတ်ကလေးကြည့်လိုက်ပြန်လေသူစိတ်တွေစိတ်မလို့ဖြစ်တယ်ပြက်တာပဲမြင်ဝေဒနာလေးကြည့်လိုက်ပြန်လေဝေဒနာမတွေ့ဘူးဖြစ်တယ်ပြက်တာပဲတွေ့အဲ့ဒီလိုတွေ့လို့ရှိရင်ဒီဓမ္မတွေကဩငါသည်ဥပဒနာကြီးရပြီဒါဆုံးဖြတ်ကြချက်ဟုတ်ပါဘူးအဖြစ်ဒီဘဝမှာဒီခဏမှာတတန်းဝန်တော့မှာပဲလို့ဆုံးဖြတ်ချက်ဩငါဖြစ်တယ်ပြက်တာဤတွေ့ရှိတယ်ကလည်းဒါပဲရှိရုပ်ဆိုရလဲအခေါ်ပဲရှိမြန်နဲ့ကြည့်လို့ဖြစ်တယ်ပြက်တာဝေဒနာဆိုရလဲအခေါ်ပဲရှိမြန်နဲ့ကြည့်လိုက်တော့ဖြစ်တယ်ပြက်တာအဲစိတ်ဆိုရလဲအခေါ်ပဲရှိမြန်နဲ့ကြည့်လိုက်တယ်ဖြစ်တယ်ပြက်တာဖြစ်တယ်နဲ့ပြက်တာပဲရှိတယ်ဆိုတော့မှတ်ထားလိုက်တော့ဩဥပဒနာညာတွေ့တယ်ငါဥပဒနာတော်တော်ခီးရောက်ပလားမရောက်သေးဘူးလားလို့ကိုယ့်ကိုယ်ကိုစစ်စစ်ကြံဒါနဲ့ဆက်ဆက်ရက်ကိုယ်ကိုယ်ကိုရှေ့ရှေ့လို့ရှိရင်ဉာဏ်နဲ့အမြင်မှန်ရတယ်ဟုတ်ပါဘူးဉာဏ်နဲ့လို့ရှိရင်ဒီလိုဥပဒနာရှိနေတာဆိုတော့ဥပဒနာရှိတဲ့ပုဂ္ဂိုလ်ဖြစ်လို့မရဘူးဟုတ်ပါဘူး
မရောက်သေးဘူးသဘောကျကြပါလားကွာဒါပြန်ဥပဒနာဉာဏ်မြင်သည်သင်္ခါရမယ်အိဋ္ဌမြင်သည်ဥပဒနာဉာဏ်မြင်သည်သင်္ခါရမယ်အိဋ္ဌပဲမြင်သည်ရှင်းရှင်းပြောကြမှာဆိုတော့ဖြစ်တာနဲ့ပြက်တာပဲမြင်တယ်မှန်တယ်ဒါပဲရှိတယ်လောဘတဏ္ဏညာနော်ကောင်းပြီတဲ့ဖြင့်သူဒီခဏငါးပါးကိုဖယားကလည်းရှုတိုင်းဘုန်းကြီးတို့ကလည်းရှုတိုင်းတယ်ရှုတိုင်းမယ်ရှုတိုင်းရဆိုတော့လေအရင်အောက်ညာနေတုန်းကတော့သူခဏငါးပါးတွေ့ပါလေတဲ့ဘုပ္ပတဏ္ဏညာရှုကြည့်လိုက်တဲ့အခါကျတော့ခဏငါးပါးမတွေ့တော့ဘာသင်မှုပြောင်းမှုပဲတွေ့တယ်။ဒါကြောင့်ဥပဒနာဉာဏ်နဲ့ခြေတော်ကနာယုတ်တွေ့တဲ့ဉာဏ်နဲ့တခြားကြီး။တခြားကြီး။ဉာဏ်ချမ်းသာလား။ခြေတော်ကနာတွေ့တယ်၊ယုတ်တွေ့တယ်။အိုးဒါအောက်ဉာဏ်လေ။နာမရူပပရိစ္ဆေဒဉာဏ်လေ။ဒါကအောက်တန်းကြတဲ့ဉာဏ်လေလို့မှတ်ရမယ်။ကောင်းပြီ။ရမှုပြမှုတွေ့မှာဘာညာခေါ်ရမယ်ဝိပဿနာကောင်းပြီခဏဒါအခုတရားနာနေတဲ့ခဏငါးပါးတရားနာနေတဲ့ခဏငါးပါးသည်ဘာမှမတွေ့လို့ရှိရင်ဖြင့်ဥဒ္ဓါတို့ဥမာရင်တို့ဘာဆိုကြမှာဝိပဿနာညာမတွေ့ဘူးကျောင်းရပြမှုတွေ့မှာဥပဒနာဉာဏ်တွေ့တယ်။ဖြင်းမှုနဲ့ပြမှုတွေ့မှာဥပဒနာဉာဏ်တွေ့တယ်လို့ဆိုတာသိလို့ရှိရမှာပါ။ဒါကဘယ်မှာတော့နုံနေတော့နိဒါနသံယုံမှာဟောတယ်။နိဒါနသံယုံပါဠိတော်မှာဟောတယ်။ဘုရားမင်းလို့ဟောတာကသုတိမပရပိုက်ကမေးလို့ဟော။အရှင်ဘုရားနိဗ္ဗာန်ရောက်ခြင်းတဲ့ပုဂ္ဂိုလ်များဘယ်နှညာအထောက်အကူဘာနှညာနဲ့ရှိနှညာနဲ့ရှိနိဗ္ဗာန်ရောက်ခြင်းတဲ့ပုဂ္ဂိုလ်နှညာနဲ့ရှိအဲ့ဒီကြတော့နှညာနဲ့သူဟောနှညာကြတာပါအရုံးဆိုတော့ဥပဒနာညာသူ့နောက်ကလိုက်လာတယ်မိုင်ညာဒီညာရှိပါတယ်ကွာမှတ်ထားကြပါတယ်ဥစ္စာနော်ရှင်ပြနိဗ္ဗာန်ရောက်လို့တဲ့ပုဂ္ဂိုလ်များဘယ်နှညာနဲ့အာထုတ်ရမှာလဲ။ဘုန်းတို့မေးတဲ့အခါကျတော့နှညာနဲ့အာထုတ်ရပါလားမဟုတ်ပါဘူး။ဉာဏ်ကဥပဒနာဉာဏ်ဟုတ်ဉာဏ်ကမဉာဏ်ဒါပဲရှိတယ်ရှင်းပြီလားဉာဏ်ကပါဥပဒနာဉာဏ်ဉာဏ်ကမဉာဏ်အဲ့ဒါရှင်းပြပါမယ်တဲ့။ဒါသူဒီမှာပရပိုက်ကမေးလို့ဘုရားသခင်ကိုရမကြီးကဖြေတယ်။သူပါဠိတော်လေးကပုဂ္ဂိုလ်ခေါ်သူဒီမှာဓမ္မထိပ်ဉာဏ်ပစ္စာနိဗ္ဗာန်ဉာဏ်နာတော့ဘုရားတည့်ခေါ်ပြီသူဒီမှာသူဒီမှာပြောတော့ပုဂ္ဂိုလ်ရှိကဓမ္မထိပ်ဉာဏ်ဝိပဿနာဉာဏ်ကိုဟောတည်ဖြစ်ပစ္စာဝိပဿနာဉာဏ်ပြီးတဲ့အခါနိဗ္ဗာန်နေနိဗ္ဗာန်၌ဉာဏ်ံသိတဲ့မဉာဏ်ကိုဟောတည်ဖြစ်ဒါရှိတယ်ကွာဒါရှိတယ်ဆိုတော့ရှိပင်ကဥပဒနာဉာဏ်နောက်ပိုင်းကမဉ္ဇဉ်ဉာဏ်ဉာဏ်မဲရှိတယ်လို့မှတ်ထားလိုက်ပါဉာဏ်မဲရှိတယ်လို့မှတ်ထားလိုက်ပြီးတာပဲဒါကသူဒီမှာပရပိုက်ကိုဟောသည်တဲ့တို့တော့ဒီဓမ္မတွေဘုန်းကြီးကဘုရားဟောပြီးဒီနောက်ရှင်းသက်ရှင်းအောင်ပြောဖို့အရေးကကျန်သေးတယ်ဘုရားဟောပြီးဒီနောက်ရှင်းသက်ရှင်းအောင်ဟောဖို့အရေးကကျန်သေးတယ်ဘာရောမဲတဲ့ခါကျတော့ကျန်တဲ့ဗျာဖယားကနှညာဟောတာပဲနှညာဟောတာလည်းတပည့်တွေရှုတဲ့ပုဂ္ဂိုလ်မှာဉာဏ်ပုံလေးပြောစမ်းပါဒါရေးကြည့်လားရှုတဲ့ပုဂ္ဂိုလ်မှာဉာဏ်ပုံလေးပြောစမ်းပါဦးဆိုဒီအလွယ်လေးกว่าဟောတာမိုက်ကငါးပါးกว่าလောကီမိုက်ကငါးပါးဟောတာကခန္ဓာငါးပါးဒီကံငါးပါးရှိရှင်မှုပြမှုကိုလာမြင်နေလို့ရှိရင်မင်းတို့ကဝိပဿနာဉာဏ်တော့မလာဘူးရှင်မှုပြမှုကိုလာမြင်နေဝိပဿနာဉာဏ်ဝိပဿနာဉာဏ်မှမလိုက်ပါဘူးဥဒိယဘုရားဘယ်နှဘုရားတွေဘုရားရှုပ်နေနေတော့
ထုံးထုံးမြင်တဲ့ညာဝိပဿနာညာမှတ်လိုက်မှန်ပါရှင်းမလားတိုင်းဗျာကုရိယဗျာတို့ပင်ဒါတို့ဘယတို့အာရိနောတို့ကိုဒီပေါင်းယူလိုက်ရင်ဘုံဝိပဿနာညာလေးပေါ့ဝိပဿနာညာကြီးပဲတာရှင်းမလားဒါဖြင့်ခင်ဗျားတို့သတ္တံတူတို့နဲ့အသတ္တံတူတို့နဲ့တပည့်တော်များဒုက္ခကသင်းကြီးနဲ့နိဗ္ဗာန်ကြီးကိုရောက်ချင်ပါလေအသတ္တံတူတို့နဲ့ရောက်ချင်ပါလေလို့ဆိုလို့ရှိရင်ဒီဉာဏ်ကြိုးစားရမယ်နော်ဟုတ်ပါဘူးဗျာနော်ဟုတ်ပါဘူးဗျာဒီဉာဏ်ကြိုးစားဒီပါတယ်မြတ်တနာမြတ်ဘဂဝန္တနာမဉ္ဇဉ်ပဲကြိုးစားရမယ်ရှိပါတယ်ဒီပြင်ဘာမှမရှိပါဘူး gain တာဖြင့်ဒါဥပဒနာဉာဏ်ကတော့ဖြင့်ခန္ဓာ၅ပါးကိုသူကြည့်ချင်တာကြည့်တယ်ဉာဏ်ရောက်ဉာဏ်အောက်လာတယ်သူကြည့်တာပဲကြည့်လိုက်လို့ရှိရင်ဖြင့်သူရုပ်ကြည့်လိုက်လဲသူဖြစ်ဖြစ်ပဲတွေ့တယ်ဝေဒနာတွေ့ကြည့်လိုက်လဲသူဖြစ်ဖြစ်ပဲတွေ့တယ်ဉာဏ်ကြည့်လိုက်ပြန်လဲဖြစ်ဖြစ်ပဲတွေ့တယ်သင်္ခါရဆိုတဲ့စေနာတွေကြည့်လိုက်ပြန်စိတ်တွေကြည့်လိုက်ပြန်ဒါတွေ့နေလို့ရှိရင်ဩဝိပဿနာဉာဏ်ပဲဒါဝိပဿနာဉာဏ်ပဲလို့သုံးဖြတ်တစ်ချက်ချတစ်ချက်ကောင်းပြီဒါဖြင့်ဝိပဿနာဉာဏ်တော့ဖြင့်တပည့်တွေရှင်းသွားပြီဒါနိဗ္ဗာန်ရှည်ပြေဉာဏ်လို့လည်းမှတ်လိုက်ပါမှန်ပါနိဗ္ဗာန်ရောက်တော့မှလို့ရှည်ပြေဉာဏ်လို့မှတ်ပါရောက်တော့မလို့ရှင်းပြင်းဘုရားမာကြီးလောကီမှာပြောကြတယ်ကျတော့မြန်မာရှင်မြင်လက်တက်ရှင်မြင်ဆက်တော့မယ်ဆိုတော့လက်ရတော့ထွက်လာနန္ဒတွေကလမ်းရှင်းတယ်လို့ရင်ထွက်လာလမ်းရှင်းလို့ထွက်လာရှင်မြင်ဆက်တော့မယ်ဆိုတော့ပြေးကြတယ်ဒီတိုင်းပဲတဲ့ဥပဒနာဉာဏ်ကရှင်းပိုင်းကံကိလေသာတွေရှင်းဥပဒနာဉာဏ်ကဗာရီရှင်းဒုက္ခိလေသာတွေရှင်းဘောပါဒါကြောင့်သူလဲရတာမဲ့သူတယ်ဥပဒနာညာရှင်ဘင်းကကိလေသာတွေသူရှင်းပါတယ်လို့မှတ်ထားကြတယ်မှာဥပဒနာညာဒီရှင်ဘင်းကလဲရတယ်လဲရတယ်ဘာတွေရှင်းကိလေသာတွေရှင်းဘာဖြစ်လို့တော့မဲလိုက်တယ်နိဗ္ဗာန်ရှိရတာနဲ့မမြင်တာကိလေသာကြောင့်မမြင်တာနိဗ္ဗာန်အများကြီးရှိအထုတဲ့ပုဂ္ဂိုလ်မှာအများကြီးရှိဘာဖြစ်လို့မမြင်ကြတော့မွေးလို့ဆိုကိလေသာကွဲနေလို့ရှင်းဘာကွဲနေကိလေသာကွဲနေအော်ဒါနဲ့တပည့်တော်နိဗ္ဗာန်ရှုတော့ရှုနေတာပဲဖြတ်မမြင်သေးဘူးဖြတ်အော်မမြင်သေးလို့ရှင်းရှင်းနိဗ္ဗာန်ကိုကွဲနေတာကဖြစ်ပြက်ခံကဖြစ်ပြက်တရားသင်္ခါရဓမ္မတွေလည်းသူ့ကိုအရင်မြင်ပြီးမှသင်္ခါရဓမ္မလည်းကိလေသာကွဲနေလို့ရှိရင်မမြင်ဘူးပြီ။ရှင်းလား။သင်္ခါရဓမ္မတွေတော့ကိလေသာကွဲနေရင်မမြင်ဘူး။မြင်ဘူးဆိုတော့ခမားတို့ဒီအခုသက်ရွယ်96တဲ့အသက်ရှိသည်ရောက်လာတယ်။ခန္ဓာထဲမှာအိဋ္ဌချက်ကလေးတွေပုံနေတာ။ပြည့်နေတာပဲအိဋ္ဌကြီး။ท่านจะมองเห็นบาลิกโยมนี่แหละที่เป็นแบบนี้บ่นะครับท่านจะมองเห็นมั้ยที่เป็นแบบนี้ไม่ใช่หรอกมองเห็นดาล่ะกวนหู้จะมองเห็นดาล่ะกวนหู้จะมองเห็นเอ๊ะไอ้กวนหู้อุปัตตนะญาณก็ရှင်းดิตบออกไปอ่ะพุทธตันนามาพระญาณเฮ้ขณะนั้นก็อนิจจเตยาသူကဘယ်လိုခေါ်နေလဲ။ကျွတ်တော့မမြင်ဘူး။သူကတော့ခေါ်တာပဲ။မြင်တဲ့ပုဂ္ဂိုလ်ကခေါ်တယ်။ကျွတ်တော့မမြင်ဘူး။ဘာဖြစ်လို့ကျွတ်တော့မမြင်ပါလိမ့်မလဲလို့ပု္ပ္ပာထုတ်လို့အမေပု္ပ္ပာထုတ်လို့ရှင်းကိလေသာကွယ်လို့ပြန်မှာ။အဝိဇ္ဇာကွယ်တယ်၊တဏှာကွယ်တယ်။ဟုတ်လား။လောဘဒေါသမောဟတွေကုန်ကွယ်တယ်။အဲ့ဒါတွေကလောကီမှာပြောကြတယ်ဆိုလို့ရှင်းဖြင့်တဲ့လာကြီးတိမ်ဖုံးလာရှိရတယ်တိမ်ဖုံးတော်ဘုရားသနာညာနည်းဆိုလေနဲ့တိုက်ပြီးသွန့်ပြန်လာလာရေးရေးပြီးပေါ်လာနှုတ်ပေါ်ပေါ်ပေါ်လာနှုတ်ပေါ်ပေါ်ပေါ်ဘူးလေကြတယ်ဒါရင်ဒီဥမာတိုင်းမှတ်တာလာရှိရတာ
လက်ပြင်းလေးလက်ရှိတယ်ဘယ်နှပြမလဲအနိစ္စကျင်းတယ်အနိစ္စနိဗ္ဗာန်သွားတယ်ဟုတ်ပါဘူးဒီနိစ္စဒီဘက်မှာမှဒီဘက်ကနိဗ္ဗာန်ဒီဘက်ကနိစ္စတရားတွေဒီဟကိလေသာဟုတ်ပါဘူးဘောကြဒါပြင်းနေဒီကြားထဲမှာကဥမာဓာကိလေသာဉာဏ်ကိလေသာကိုတဲ့ဒီဥပဒနာဉာဏ်နဲ့ချက်တော့ထုတ်ပြလိုက်တယ်ဥပဒနာဉာဏ်နဲ့ရှုလိုက်တဲ့အခါကိလေသာကရှောင်ပေးတယ်ဒီနိစ္စနဲ့သွားတယ်ဥပဒနာညာကိုကမနေတတ်ဘူးပြိတ္တဓုကဘလို့ကြီးတယ်ခင်ဗျားတို့ဒုလရရဲ့ငင်းနေနဲ့ဥမာခင်ဗျားတို့ငင်းနေနဲ့ငင်းနေအမြင်နှေးနေအမြင်နှေးနေဘုရုပြောမှမရှိဘူးဘုကိလေသာကိုဖုံးတယ်အာသဘောပါအမြင်နှေးနေလို့ရှိရင်ဘုကိလေသာကိုဖုံးတယ်ဘုကိလေသာကိုဖုံးတယ်ဘာမှမရှိတဲ့ကံမရှိတဲ့လားလို့လုံးနေနဲ့အာလိုပါကြ။ကြောင်း။ဒါဘာလို့ဖုံးလဲ။ကဲ၊ကျွန်တော်တို့အားရရင်တည်းဝရိယရင်းနဲ့သမဗရံ၄ပါးနဲ့လှုပ်လိုက်ရင်ဒီကိလေသာလွန့်ထွက်သွား။ဆန့်သွားရမယ်ဖြစ်တဲ့ဒီလားဒီ။ဒီဘက်ကနာ။ဘာရင်ဒီလားဒီ။ဟောကြလား။ဟောပါဘူး။ဘာလားဒီ။ဒီဘက်ကနာ။ဒီဘက်ကအယုံဆိုတာဖြစ်ပြတာမှာ။မိစ္ဆာပဲမှာဖြစ်ပြမှာ။ရမယ်နော်ဒါပေမဲ့ဝိသနာညာကရှုပါများလာပြီဒီကိလေသာလဲသူထုတ်လိုက်လို့ရှင်းမှာပြင်းရှင်းနေတော့ဒီခန္ဓာဖြစ်ဖြစ်နေတဲ့ဝိသနာညာနဲ့စိတ်ကနေစိတ်ကနေသွားတယ်ဆိုရပါတယ်ဒီဒီထဲမှာဒီညာကပေါ်လိုက်စိတ်ကနေဖြစ်ဖြစ်ဒီမြင်လိုက်မြင်နေလို့ဒီမြင်ဟာလဲအဆုံးရှိသေးတယ်။ဥပဒနာညာမြင်ပုံဆုံးရှိသေးတယ်။မှန်ပါဘူး။ဒီပါကြ။အဲဥပဒနာညာမြင်ပုံဆုံးကဘယ်ကြမ်းမှဆုံးမလဲလို့လဲတဲ့ခါကျတော့ဘို့တဲ့ဒီမြင်ရတဲ့အိဋ္ဌာတွေအဲဒီမြင်ရတာတွေကအိဋ္ဌာတွေပဲ။ဒါကစမြင်တာပဲရှိသေးတယ်။ဟောဒီအိဋ္ဌာတွေကမုန်းကြရင်ရင်းကြတွေပဲ။ဒါကဥပဒနာညာမရှိသေးဘူး။ဟုတ်ပါဘူး။တို့ကြ။အင်းဒါတွေကဘာပါလိမ့်မလဲလို့မေးတဲ့အခါကျဒုက္ခတွေပဲကြောင်မြင်လာမှာဥပဒနာညာနဲ့ဖုံးတယ်။ဟုတ်ပါဘူး။ဒါတွေကဒုက္ခတွေပဲလို့မြင်လာမှာ။ဟုတ်ပါဘူး။ရှင်းလား?ဘယ်လိုမြင်လာမှာ?ဒုက္ခတွေပဲလို့မြင်လာမှာ။ကိုယ်ကလုံမြင်လို့မဖြစ်ပါဘူး။ဟုတ်ပါဘူး။ဒီမှာသူတည်းကဘုရားဒုက္ခတွေဒုက္ခတွေပဲလို့ဒီညာကမြန်လာလို့ရှိရင်ဥပဒနာညာဆုံးသွား။ဟုတ်ပါဘူး။တပည့်ရ။ကြောက်တယ်။ဒါဖြင့်ဥပဒနာညာဆုံးသွားတဲ့အခါကျတော့ဒီဒုက္ခတွေဒီဖြစ်တဲ့ဒုက္ခတွေဟုတ်လား။ဒါတွေကွယ်သွားပြန်တယ်။ဒီညာကရှုရတယ်။ဟုတ်ပါဘူး။ဒါနဲ့ပေါ့တွေ့။နိဗ္ဗာန်နဲ့တွေ့တယ်။ဟုတ်ပါဘူး။တပည့်ရ။ဘုရားကတွေ့တယ်။နိဗ္ဗာန်နဲ့တွေ့တယ်။ကောင်းပြီ။ဒါဖြင့်ယနေ့တရားဥပဒနာညာစလည်းသိရဥပဒနာညာဆုံးလည်းသိရဥပဒနာညာမပေါ်နိုင်ရင်ကြောင်းလို့လည်းသိရဟုတ်ပါဘူးကျိုးတာဖုံးမှာဟုတ်လားဟုတ်ပါဘူးကတ္တရာရှင်းရပါလားရှင်းပါဘူးဒါဖြင့်အခုဥပဒနာညာမဟုတ်တော့ဘူးတဲ့ဒီညာဗာညာဖြစ်သွားတယ်ဆိုလို့ဆက်ဒီနေ့စဉ်းစားပါတော့ဒီညာ၈ပါးဖြစ်တာနော်၈ပါးဖြစ်သွားတယ်ဆိုတော့မညာနာမယ်။ငါညာနေဒီခုနကဒီဖြစ်ပျက်တွေကိုမမြင်ပဲနဲ့ဖြစ်ပျက်မရှိတဲ့နိဗ္ဗာန်ကိုသွားတွေ့။တပည့်ကြ။ဒါဖြင့်ဒုက္ခဉာဏ်သည်ဘယ်ဉာဏ်ဖြစ်သို့ပြောင်းသွားကြုံလို့မေးလို့ရှိတယ်။ငါညာဖြစ်သို့ပြောင်းသွားတယ်။ဘောကြ။ဟုတ်ပါဘူး။ဒုက္ခဉာဏ်ကနိဗ္ဗာန်ပြောင်းသွားတော့ပြောင်းလာတဲ့နိဗ္ဗာန်နဲ့သွားတွေ့မပြောင်းနိုင်လို့ဖြစ်ပြနေတွေ့ဘာပါလဲမပြောင်းနိုင်တော့ဖြစ်ပြနေတွေ့တော့လည်းသူတို့ငါးပါးနဲ့ရှိနေဖြစ်ပြနေတွေ့တော့ကိုယ်ဝန်းနဲ့မှဒီငါးပါးပဲရှိတပည့်ကြဖြစ်ပြနေတွေ့တော့ငါးပါးနောက်တော့ဥပဒနာရင်းပြီးသူဒုက္ခတွေဒီချေချာသိသွားတဲ့အခါကျသူက၈ပါးလာဖြစ်တယ်။ဉာဏ်ကလည်းသုံးခုတော့ရှင်းလား။ဒါတွေဖြစ်ပြလည်းသူမတွေ့တော့ဘူး။ဒီဘက်
ဖန်ကဖြစ်တဲ့ဖုံးနေတဲ့နိဗ္ဗာန်ဖြစ်တဲ့ဒီပွင့်သွားပြီးနိဗ္ဗာန်သွားတယ်မှန်ပါဖြစ်ခြင်းပြည့်ခြင်းမရှိတဲ့နိဗ္ဗာန်သွားတယ်မှန်ပါဘောပါမှန်ပါသာသတိဒါဖြင့်ဒီနေ့ဘုရားဟာတဲ့ခင်ဗျားတို့ဘယ်မှာအကောင်းဆုံးမှာမှန်ပါဘယ်မှာအကောင်းဆုံးမှာအကောင်းဆုံးမှာတဲ့ဘာကောင်းကြုံလို့ဒီဝဒနာညာမှာဒီဝဒနာညာဒီကိလေသာအဖုံးကိုဖွင့်တတ်တယ်ဘုရားဒီဝဒနာညာကကိလေသာဖုံးတယ်ရှင်းရှင်းမဲ့ညာကတော့ဘုရဲ့သင်္ခါရအဖုံးကိုဖွင့်တတ်တယ်ဖြစ်တဲ့ကဖုံးနေတာဖွင့်တတ်တယ်ဒါတော့ရရင်ကြည့်တယ်ဒါရရင်ကြည့်တယ်ကဲဝဒနာညာကဘာဖုံးကိုဖွင့်တတ်တယ်မဲ့ညာဖုံးတာကိလေသာဖုံးနေဖွင့်တတ်ရှင်းပြီမင်းညာကတော့ဘာဖုံးဖွင့်တယ်ဖြည့်ပြဖုံးပါသင်္ခါရဖုံးသင်္ခါရဖြည့်ပြပေါ့သင်္ခါရဖုံးကိုဖွင့်လိုက်သင်္ခါရဖုံးဖွင့်လိုက်တဲ့အခါကျတော့အတ္တင်္ဂတဘောတူဘောကြသင်္ခါရဖုံးဖွင့်လိုက်တော့ဘာသွားတယ်အတ္တင်္ဂတမှာဟုတ်ပြီမှလည်းဓမ္မရှင်မဲဒါသူကမှပြပိုင်ဖုံးတယ်တော့ကအလုတ်ကမတော်မှာအလုံးရေးကြည့်ပါအလုတ်ကမတော်မှာသိရေးကြည့်မှန်ပါကြပြန်နေတယ်ခင်ဗျားတို့ကိုဝိပဿနာဉာဏ်ကဝိပဿနာဉာဏ်ကနိဗ္ဗာန်မှာမြင်တာခင်ဗျားတို့သိပြီကိလေသာဖုံးနေတော့မှန်ပါဟုတ်လားမှန်ပါကိလေသာဖုံးနေတဲ့အတွက်နိဗ္ဗာန်နဲ့နေတယ်ဒါမျိုးဝိပဿနာဉာဏ်နဲ့ခင်ဗျားတို့ကကြိုးစားလိုက်တဲ့အခါကျတော့မြင်တယ်တဲ့နိဗ္ဗာန်အောင်မြင်လို့ဖြစ်ပြသွားတယ်။မှန်ပါဘူး။ဘာဖုံးပွန့်သွားလဲလို့။ကိလေသာဖုံးပွန့်သွားတယ်။ကိလေသာဖုံးပွန့်။တဘောပါ။ဟုတ်ပါ။ကိလေသာဖုံးပွန့်သွားလို့။အဲ့ဒါခင်ဗျားတို့ကိုခင်ဗျားတို့သတိပေးလိုက်။သိဒ္ဓါရမ။မင်းကိလေသာဖုံးရင်ဖွင့်ဆိုင်ရင်ကိုတော်ဖြစ်။မှန်ပါ။ဟမ်ကိလေသာဖုံးဖွင့်နိုင်ရင်ကိုတော်ဖြစ်။ဆိုရင်ဆိုရင်ဆိုရင်သူရေးကြည့်သူရေးကြည့်တော့တဲ့ကဲဒါဖြင့်ဝိလာယေဥပဒနာညာကိလေသာဖုံးဖွင့်တယ်မှန်ပါဘူးဖွင့်လိုက်တော့ကိလေသာဖုံးလဲဖွင့်လိုက်တော့ဥပဒနာညာဘာနဲ့သွားတွေ့တယ်မှန်ပါဘူးနေလာတယ်တင်္ဂရဖြစ်ပြည့်နော်ဘာနဲ့သွားတွေ့တင်္ဂရဆိုဖြစ်ပြည့်ဘာကြ။ဟုတ်ပါဘူး။ဒါအနိစ္စံတော်လေး။မှန်ပါဘူး။သွန်နိုင်မလား။သွန်နိုင်ပါဘူး။အနိစ္စံသွားသေးတယ်လို့ကျွန်တော်တို့သေသေးချာချာမှတ်လိုက်ရင်ရှင်းသွားတာ။ဟုတ်ပါဘူး။ကံကြီးတစ်ခါအနိစ္စကဘာလဲဖုံးပြန်တဲ့ုံလို့။မှန်ပါဘူး။ဒီအနိစ္စကလည်းနိဗ္ဗာန်ကဖုံးပြန်တာ။မှန်ပါဘူး။နိဗ္ဗာန်ဖုံးပြန်တာ။ဘာကြ။ရှင်းပါဘူး။ဥပဒနာဉာဏ်ရင်းလို့ပြင်တာ။ဥပဒနာဉာဏ်ရင်းလာတော့မင်းညာမဖြစ်ဘူးဖြစ်ပါဘူးလက်ဘုရားမင်းညာဖြစ်လာမင်းညာဖြစ်လာဒီ10ပန်းပြည့်ဘူးလားပြည့်လာပြည့်တဲ့အခါကျမှသင်္ခါရဖုံးပွန့်သွားပြီမှန်ပါပြီအတ္တန္တသွားတွေ့ပါဘာပါလားသင်္ခါရဖုံးကိုဥပဒနာဉာဏ်အထုံးကဖွင့်လိုက်မှန်ပါဟုတ်လားသင်္ခါရကိုဥပဒနာဉာဏ်ကိုဖွင့်အဲသင်္ခါရကဥပဒနာဉာဏ်ရောဆုံးမှုဥပဒနာဉာဏ်ကဖွင့်ချင်တယ်မှန်ပါရင်းတဲ့ဥပဒနာဉာဏ်မှာဖွင့်နေတယ်။ဖွင့်လိုက်တော့ကိုယ်သင်္ခါရအဖုံးကြီးလည်းပွင့်တော့ဒီရှုနေတဲ့ဉာဏ်ဉာဏ်ဉာဏ်ဖြစ်တော့ပြီ။နိဗ္ဗာန်တော့တူ။သဘောပါ။အဲဒီဉာဏ်ဉာဏ်လေးရှိတယ်ဆိုတော့ကျင်းတော့ကျင်းတော့ဥပဒနာဉာဏ်ကိလေသာဖုံးခွင့်။ဉာဏ်ဉာဏ်ကသင်္ခါရတွေဖွင့်။ဓမ္မအဋ္ဌင်တန်နိဗ္ဗာန်တွေ့။အဲဒီဉာဏ်ဉာဏ်လေးပေါ်လိုက်ကဲနာကြည့်နေတော့မနော်နာကြည့်နေတော့မဝရဏညာကဘာဖုံးဖွင့်တယ်နာမည်ဟာဖုံးဖွင့်ဟင်ကိလေသာဖုံးဖွင့်သူပြန်မဖွင့်နိုင်ဘူးဟင်ကိလေသာဖုံးဒီမဖွင့်နိုင်ဘူးကိလေသာဖုံးဖွင့်လိုက်တော့ဥပဒနာညာကသင်္ခါရနဲ့သွားတည်ကဲဒါပြန်ဥပဒနာအဲ့ဒီကောင်မှဥပဒနာညာကစစ်လာသင်္ခါရကိလေသာဖွင့်နိုင်မှာဥပဒနာဉာဏ်နဲ့ဆက်လာ။ဥပဒနာဉာဏ်အစ်ဖြစ်လာ
အဲ့ဒါကြောင့်ဝဒနာဉာဏ်အစစ်ဖြစ်တော့ရှင်နေလို့ရှိတော့ဝဒနာဉာဏ်ကမြင့်ကျက်လာမြင့်ကျက်လာတဲ့အခါကျလို့ရှိရင်ဖြင့်နိဗ္ဗာန်တွေ့ပလားလို့မေးတော့နောက်ဆုံးအရင်ဆုံးကျမှသူတွေ့ဘာဖုံးနေတော့မေးတဲ့အခါကျတော့မရင်ခင်ဘာဖုံးနေတော့မေးတဲ့အခါကျတော့သင်္ခါရသောဖုံးဖြစ်တယ်လားဖုံးကျလိုက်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 တယ်လားဖုံးရင်းနေပါရရလာဖို့ရင်းနေတယ်ဘုရားဘုရားကတွေ့တွေ့တွေ့တော့တွေ့ပါလေတဲ့ဘုရားကညာမျိုးတွေ့ပါလေမဟုတ်မတွေ့တော့ဖြစ်တွေ့မဟုတ်မတွေ့ဘူးဒါပေမဲ့ငါတို့ဘုရားကညာအရင်ဆုံးပြောင်းလို့ဘုရားပြောတော့ဘူးလားအရင်ဆုံးပြောင်းလို့ဆိုတော့မှာကဲဒီလိုဘုရားရပြလို့မိထောင်ပတ်တော့ဆိုပြီးကြက်ချက်ရှုပေးလိုက်တဲ့အခါကျတော့ရည်ဒုက္ခတွေမှန်သူပြီးလာပြီးလာတဲ့ခါကျတော့ဒီကဥပဒနာကယဉ်လာတယ်ရှင်းပါဖြစ်လာပြီးတော့ဒီသင်္ခါရတွေချုပ်သွားချုပ်သွားတော့မှဒီငုပင်းကြီးရှိအတ္တငရဏနိဗ္ဗာန်တော့သွားတွေ့ဟုတ်ပါဘူးအဲ့ဒါနာမည်နဲ့ကိစ္စပြီးတယ်လို့သူတိမပြပိုက်ဟောတော့မှာဒါပဲဘောပါရအင်းရဥပဒနာဉာဏ်ကဘာကိုပဲဖုံးဖွင့်ရတော့ဒီသင်္ခါရတွေမင်းညာကဘယ်ဖုံးဖွင့်ရလဲ။ဒုက္ခရဖုံးဖွင့်။ဒုက္ခရဖုံးဖွင့်မှာအတ္တတရားဖြစ်တယ်။နိဗ္ဗာန်ပေါ်တွေ့။ဘောကြ။ဒါဖြင့်မင်းညာနဲ့ကိစ္စပြီးတယ်လို့ဘုရားဟောတော်မူတာ။ဟုတ်တယ်။ဟမ်။မင်းညာနဲ့ကိစ္စပြီးတယ်လို့ဘုရားကသုတိမပရပိုက်ကိုဟောတာ။ရှင်းသွား။ရှင်းပါလေ။သုတိမဟာတဲ့နိဗ္ဗာန်ကိုရှင်းလို့ရှိရင်မင်းညာရှိတယ်ကွာ။ဝိပဿနာဉာဏ်နဲ့မင်းညာဆိုတော့ဘုရားကတိုးချက်ပြီးရှင်းပြလိုက်တော့ဝိပဿနာဉာဏ်ကလည်းကိလေသာဖုံးထွန်းလိုက်တော့တခါရနေတော့ပြည့်တော့မှန်ပါဘူးပြည့်ပြီလားပြည့်ပါတယ်ဘုရားကလည်းမပြည့်ဘူးပြည့်လားမပြည့်ဘူးအဲဝိပဿနာဉာဏ်အောင်လုပ်ပြီးကာလမဉာဏ်အဖြစ်ဆိုရောက်တဲ့အခါကျတော့တခါရဖုံးပွင့်တော့တခါရဖုံးပွင့်တော့ဘုရားကဘာလို့သွားပြီမှန်ပါတယ်အတ္တကနေဘာလို့သွားတွေ့အဲ့ဒါငင်းနေလိုက်တယ်ဘယ်နဲ့ဆိုကြအဲ့ဒါကြောင့်လေခင်ဗျားတို့ဘာမှကြီးရှင်နေနဲ့အနိဒနာဘက်ကတန်ရုံပါတော့ဖြင့်ဉာဏ်နဲ့ဘုရားဟောတယ်ဘာကြဉာဏ်ကဘာဖွင့်ရလဲကိလေသာဖွင့်ဖွင့်အဲ့ဒါဖြင့်ဉာဏ်နဲ့ရှိပြင်ကိလေသာဖွင့်ဖို့မှာပဲဘာကြကဲရှိလို့အဲ့မှာဒီကိစ္စကဘုံပွင့်ပါလို့သင်္ချေချေလေးကြာကြာနာဖြစ်ဖြစ်နေမြန်မာရောဒုက္ခလိုလည်းသင်မြန်ပါရောဆိုတော့ဒါဘုံပွင့်သင်္ခါရဘုံပွင့်သွားတော့အဋ္ဌင်္ဂရကနိဗ္ဗာန်အများရန်ရှိတယ်ယူပေါ်တယ်ဟုတ်ပါကြကြောက်သင်ကြနိဗ္ဗာန်အများရန်ရှိတယ်ဒီဘက်နေပေါ်လာတယ်ဒါပြန်မဉဏ်ကဒါကိုဖွင့်တယ်သင်္ခါရသင်္ခါရဘုံပွင့်ဝဒနာညာနဲ့ညာကသင်္ခါရဘုံဖွင့်တော့ဘာလို့ပေါ်လာပြီပါဘုရားအတ္တကဘာဘုရားသူသင်္ခါရဖွင့်တော့အတ္တကပေါ်လာတယ်ဟုတ်ပါရဲ့ဒါဖြင့်ဒီနှစ်ခုနဲ့ပထမရှိသေးတော့ဖြစ်ပျက်ဆုံးကိုပဲရင်းကြည့်ဘုရားကဘုံဖွင့်ရင်ဖြစ်ပျက်တော့ဟုတ်လားဘာကြကိလေသာဖုံးပွင့်ရင်ဖြစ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 ်ပြည့်မယ်ဆိုတာအမှန်ရပါအဲ့ဒါသင်္ခါရဖုံးပွင့်ရင်အတ္တကနိဗ္ဗာန်တို့ဘာကြအင်းနေဘာလဲဟမ်နင်းရယ်နင်းရယ်ဟုတ်ပြီမှာကဲဒါကြင်ဒါကနိဗ္ဗာန်ဘက်ကတန်ရုပ်ပါဒေချာနှင်းနဲ့သွားกว่าနှင်းနဲ့သွားဆိုတော့ဥပဒနာညာကဖြစ်မြင်တယ်ဥပဒနာညာအပြည့်မြင်တယ်ဥပဒနာညာဖြစ်ပြမြင်တယ်ညာအပြည့်ကြီးမြင်နေတယ်ဒါသင်္ခါရမြင်နေတယ်ဘယ်ကအခုဥပဒနာညာလုတ်ပြတာဟုတ်လားသူရပြရတယ်ပင်ငါတို့ပြရတော့အာရိမောတို့နေပင်ရတော့မြင်စိတ္တကမြတ်တဲ့ညာသိရင်သင်္ခါရကိုရင်ဒါကအခုဥပဒနာညာမဟုတ်လားသင်္ခါရညာနေတာဘာမှမဟုတ်ဘူးဒါကြောင့်ဘုရားကဒါညာမြင်ယူလိုက်ဘာကြာသမဂနာတို့ဥဒယာပြရတို့ဒါဒီဘာလို့ဘယ်ဖက်ပြန်လိုက်တော့ဘာလို့ဘယ်ကနေဒါတို့ကဆံညာအခုဥပဒနာညာနဲ့ဝင်သွင်းချင်တယ်ညာဘ
ترى شو لو وين تكيد ذا فن يا را بابا لا فن كل ذا لو دكان وين منو وين لو بابا كل ذا لو وين منو وين لو نيره تفنيان خواجة ما تقول بدر كان كل ذا لو بيجي دكانه نيجي تبين نيجي ကျေးဇူးတော်ဘုရားရှင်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 ရ
ဒါကဘယ်လိုလဲဒီဘာမှဘုံမလုံးနေနဲ့မှန်လားမှန်ပါ